အားလုံးပဲမင်္ဂလာပါ Korean Out Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါကျွန်တော်တို့ Channel ကပြောပြပေးသွားမှာကတော့အိမ်တိန်ရဲ့လက်ခေါ်နေရာပဲဖြစ်ပါတယ်အိမ်တိန်မှာလက်ခေါ်နေရာဆိုတာရှိပါတယ်ဒါကြောင့်အိမ်တိန်ရဲ့လက်ခေါ်နေရာမှာလက်ခေါ်ပစ္စည်းတွေထားလိုက်မယ်ဆိုရင်ထိုဝင်ရဲ့အိမ်တော်အုပ်စီးအိမ်ရှင်မှာအိမ်သူအိမ်သားတွေဟာစီးပွားရေးအလုပ်ပိုင်းအောင်မြင်တိုးတက်လာပါလိမ့်မယ်ပထမဆုံးအိမ်တိန်ရဲ့လက်ခွန်နေရာကိုပြောပြပါမယ်။နေအိမ်တွေမှာလက်ခွန်နေရာကတစ်ခုစီတနေရာစီရှိရတာပါ။အိမ်ရဲ့အေကန်းကိုဝင်တဲ့တကားမကြီးကအေကန်းထဲကိုကြည့်လိုက်ရင်လက်ဝဲတောင်းဖြတ်အခန်းတောင်းနေရာဟာအိမ်တိန်ရဲ့လက်ခွန်နေရာဖြစ်ပါတယ်။ဒီနေရာဟာအိမ်သူအိမ်သားတွေရဲ့စီးပွားရေးကံကြမ္မာကိုခြေလှယ်တဲ့နေရာဖြစ်ပါတယ်။အကြောင်းဒီနေရာကိုသတိထားသင့်ပါတယ်။အခုလက်ခွန်နေရာကိုသိပြီဆိုရင်ဒီလက်ခွန်နေရာမှာဘာလို့ခေါ်လို့လဲဆိုတာကိုဆက်လက်ပြောပြပါမယ်။လက်ခွန်နေရာမှာလက်ခွန်ပစ္စည်းထားရပါမယ်။လက်ခွန်ပစ္စည်းနေနဲ့ဘယ်ရာကိုထားရမလဲဆိုရင်ဗမ်းမင်ကိုထားရမှာဖြစ်ပါတယ်။ဗမ်းမင်ရာဆိုရင်ကောင်းဆုံးလက်ခွန်ပစ္စည်းတစ်ခုဖြစ်ပါတယ်။လက်ခွန်နေရာမှာစိုက်ထားတဲ့ဗမ်းမင်ဝင်လန်းရှင်လန်းပါတယ်များအဲ့ဒီအင်းသားတွေရဲ့စီးပွားရေးဟာထိုးတက်ခွေကျိုးလာပါလိမ့်မယ်။ဒါမဲ့ဒီနေရာမှာတခုတော့ရှိပါတယ်။ထားရှိရမယ့်ပန်းမင်ကတော့အနီရောင်ပွင့်မပြီးအစိမ်းရောင်အရွယ်ဝိုင်းပါတဲ့ထိုပန်းမင်ကိုအိမ်ကန်းရဲ့လဝဲတောင်းပြတ်ခန့်နေရာမှာထားပေးရပါမယ်။ပန်းမင်ရဲ့အရွက်တရားဆိုရင်ရှည်မြမြဖြစ်နေရင်တော့မကောင်းပါဘူး။လုံးဝပြီးစိမ်းလက်နဲ့အရွက်မျိုးရှိတဲ့ပန်းမင်ဟာအကောင်းဆုံးဖြစ်ပါတယ်။ပြီးရင်ပန်းမင်ရဲ့အကန့်ခတ်တွေမှာစူးမပါရပါဘူး။ဒါကိုတော့တတိပြုဖို့လိုပါလိမ့်မယ်။ရွက်တွေညှို့လာရင်ဝါလာရင်ရှင်းညော်လာရင်ပိုးဆလာရင်အဲ့ဒီရွက်တွေကိုချက်ချင်းဖယ်ရှားပြစ်ရပါမယ်။ရွက်ညှို့ရွက်ဝါရွက်ရင်ညော်ရွက်ပိုးဆတွေဟာလက်လာပါကိုထိခိုက်စေလို့ဖြစ်ပါတယ်။ပန်းမင်ကိုလည်းပန်းအိုးလက်လာလေးနဲ့ဆက်ပြိုးပေးရပါမယ်။ကြေးပန်းအိုးကြေးပန်းအိုးတွေကတော့အကောင်းဆုံးပါပဲ။ပန်းအိုးကိုတန်ရှင်းလှပနေအောင်အမြဲတမ်းတိုက်ချွတ်စေချိုးဖို့လိုပါတယ်။ပန်းအိုးတွေကမြေကိုလည်းနေတိုင်းဆိုသလိုပြုပြင်ပေးပြီးရွှေငွေလောင်းပေးနိုင်ရင်ဟိုကောင်းပါတယ်။ဘာကြောင့်လဲဆိုတော့ထိုပန်းဟိုဟာနေရဲ့အကဲဆောင်မှာရှိတဲ့လက်ခေါ်နေရာမှာထားလို့ပဲဖြစ်ပါတယ်။ဘာကြောင့်မလို့ခုနဲ့သားသမီးပေါင်းဟာမိမိအရဲ့လက်ခေါ်နေရာကိုတိချစွာစစ်စစ်ပြီးစီးပွားလာလာပါတိုးပွားနိုင်ပါစေလို့ဆုတောင်းလိုက်ပါတယ်။